တိုင်းမင်္ဂန်ပုတ်ကိုဒေါအောင်စန်းစုကြည်ကိုလူငယ်ချမ်းသာ권ပြလိုက်တဲ့2010ခုနှစ်တုန်းကဗီဒီယိုဖိုင်အဟောင်းတခုကိုတုံးပြီးတော့စာဖတ်သူတွေကိုအထင်မြင်လွဲမစေမိတဲ့သတင်းအမအတခုဟာဒီဇင်ဘာလလာဆန်းပိုင်းလောက်ကစတင်ပြီးတော့ပြန့်နှံ့လာခဲ့ပါတယ်ဒေါအောင်စန်းစုကြည်အပါဦးအောင်စန်းအားပြည်တန်အားလုံးကိုလူငယ်ချမ်းသာ권ပြုလိုက်သည့်7ရက်နိုဝင်ဘာလ2010ခုနှစ်ဆိုပြီးတော့ဖြန့်ဝေလာခဲ့တာပဲဖြစ်ပါတယ်မူရင်းရေးသားထားတဲ့ post ကိုတော့ like ပြုလုပ်သူက1000နီးပါး ကုန်မှန်ပေးသူ400ကျော်နဲ့ဝင်ရောက်ကြည့်ရှုတဲ့သူဦရေက4,800အထိရှိခဲ့ရတယ်ဖြစ်ပါတယ်။မူရင်းဖြန့်ဝေသူတင်ထားခဲ့တဲ့စာရဲမှာတော့သတင်းဟောင်းရဲ့ရက်စွဲကိုထည့်သွင်းရေးသားထားပေမဲ့စာကိုစုံးအောင်ဝေမဖက်လိုက်တဲ့သူတွေဗီဒီယိုကိုသေချာနားမထောင်လိုက်တဲ့သူတွေအတွက်ကတော့ဒီသတင်းဟောင်းဟာအထင်အမြင်လွဲမှားစေနိုင်တာပါ။ဒါ့အပြင်သတင်းမှာဖြန့်ဝေတတ်တဲ့သူတွေအတွက်လည်းသတင်းအဟောင်းကိုအခုလက်ရှိဖြစ်နေတဲ့အကြောင်းဖန်တီးအသုံးချသွားနိုင်ပါတယ်။ ဝင်းပို့စ်ရဲ့ comment တွေမှာလည်းရခင်ကတရင်အဟောင်းဖြစ်ကြောင်းနဲ့အခုလိုအချိန်မျိုးမှာတရင်ဟောင်းကိုမပြန်တင်ကြောင်းသုံးဆဲသူအချို့ကရေးသားဝေမျှထားတာကိုတွေ့ရပါဗယ်ဒီပို့စ်ကိုပဲပြန်လဲကူးယူဖော်ပြတဲ့သူတွေအဲထဲမှာတော့ကူးကြော်စွာဆိုတဲ့ Facebook အကောင့်ကနေအမေစုလွတ်ပြီးဒီမိုအပေါင်းတို့ပြောလို့ရပြီဆိုပြီးတော့တရင်အမှားကိုထပ်ဆင့်ဖြန့်ဝေထားပါတယ် ဆောင်ဝယ်ထားခဲ့တဲ့ဒီဗီဒီယိုဖိုင်အားဆိုရင်တော့2010ခုနှစ်နိုဝင်ဘာလ23ရက်နေ့မှာတောင်ဆန်းစုကြည်ကိုလူငင်းချမ်းသာ권ပြခဲ့စဉ်ကမြမအတန်ကနေထုံးလွှင့်ခဲ့တဲ့သတင်းဗီဒီယိုအဟောင်းပဲဖြစ်ပါတယ်ဒီသတင်းအဟောင်းမှာတော့ပြည်ထရေးဝင်ကြီးဌာနရဲ့ရဲချုပ်ဦးခင်ကြီးကတွားရောက်တွေးဆောင်ခဲ့တယ်လို့ပါဝင်ပါတယ် ဥက္ကင်ရ2017ခုနှစ်အထိရဲကြုံတာဝန်ကိုယူခဲ့တာဖြစ်ပြီးတော့အခုအခါမှာတော့နာဆာကာကခန့်အပ်ထားတဲ့မြန်မာနိုင်ငံလူဝေမှုကြီးကြည့်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနရဲ့ပြည်ထောင်စုဝင်ကြီးတအုဖြစ်ပါတယ်။လက်ရှိရဲကြုံကတော့ဒုတိယပိုးချုပ်ကြီးတန့်လိုက်ဖြစ်ပါတယ်။ထားကြအောင်နိုင်ငံတော်အတိုင်းပင်ခံပုတ်ကိုဒေါအောင်စန်းစုကြည်ကိုလူငယ်ချမ်းသာ권ပေးလိုက်တရာအောင်လူများအထင်မြင်လွဲမစေအောင် ဖန်တီးထားတဲ့သရရင်ဟာရခင်ကလူငင်းချမ်းသာဝင်ပြခဲ့တဲ့ဗီဒီယိုကိုပြန်လည်ဖြန့်ဝေထားတာပဲဖြစ်ပါတယ်။သရရင်တွေကိုဖတ်ရှုလို့စိတ်နဲ့ဆိုရှယ်မီဒီယာကိုအသုံးပြုနေကြတဲ့အချိန်မှာအရေးကြီးသရရင်တွေလူအများသိသိထိထိုက်တဲ့သရရင်အကြောင်းအရာတွေကိုဖုံးတော့အောင်လို့နားလည်မှုလွဲစေနိုင်တဲ့သရရင်ဟောင်းတွေကိုရည်ရဲချက်ရှိရှိနဲ့ဖြန့်ဝေနေတာကြောင့်သရရင်ဟောင်းတွေကိုတွေ့တာနဲ့အလိုတကြီးမမျှဝေကြဖို့သတိပြုကြပါရှင်။